you gotta be there for me too. ကျွန်တော်တော်တော်စိတ်မကောင်းဖြစ်လာတယ်ဒီအကောင့်ကကျွန်တော်ကဗျာတောင်းတော့ကျွန်တော်ဘယ်ကားရိုက်နေပါလဲတော့ကျွန်တော်တင်မှုပါဘူးကျွန်တော်ဘယ်ခီးသွားနေပြီလို့သိမလားဗမုတ်စားနေတယ်လို့ဘယ်ဆိုင်မှာတို့အဲ့ဒါတွေလည်းကျွန်တော်မတင်မှုပါဘူးကျွန်တော်ကအလှလေးမှာဘာလို့ဒီအောင်တင်လာလဲဆိုတော့အခြားလူတွေလူချင်းတဲ့လူတွေသဒ္ဒါပွားလာရင်ဒီလူချင်းတော့ကျွန်တော်လူနေတဲ့လူချင်းတော်ကြီးကိုများများလူနိုင်မှုအတွက်ကျွန်တော်ဒါလေးကိုပဲတင်တာပါကျွန်တော်အချိန်မှာကျွန်တော်အသွားလူတော်လည်းကျွန်တော်ကြွားချင်လို့တင်တာမဟုတ်ဘူးလူတော်ကိုမြင်တော့အော်လူချင်းတော်ကြီးတွေဒုက္ခရောက်နေကြတဲ့သူတွေများပါလားဆိုပြီးတော့ပရိသတ်တွေလူချင်းလာရင်လူလို့ရအောင်လို့တင်ပြတာဒီအကောင့်ဟတ်တယ်ဆိုတော့ကျွန်တော်စိတ်မကောင်းတော့ဖြစ်တယ်အဲ့နဲ့ကျွန်တော်ကိုပြန်ဆယ်ပေးတဲ့အကူကကိုခင်လိုင်းနဲ့သူဘယ်လိုစိတ်ကူးနဲ့ဟတ်တာလဲတော့မသိဘူးတဲ့သူကဟက်ပြီးတော့ဒီအကောင့်ကျွန်တော်ငွေညစ်ချင်တာလည်းမဟုတ်ဘူးငွေလည်းမတော့သူကဒီပလိုက်မှာဒီပလိုက်မှာတပတ်တွင်းသူပြန်မဆက်ပေးနဲ့ကျွန်တော်အကောင့်လုံးလုံးပြတ်သွားတော့မှာကျွန်တော်နှမျောတာဒီထဲမှာကျွန်တော်လူထားတဲ့မှတ်တမ်းတွေရှိရဲ့နောက်ကျွန်တော်ဟိုတုန်းကရေးထားတဲ့ကြပြာတွေရှိတယ်ဟိုတုန်းကဓာတ်ပုံတွေအဲ့ဒါတွေပျောက်မှာဆိုတာပါအကောင့်ကတော့ချက်ချင်းပြဖွင့်လိုက်ချက်ချင်းဟိုပရိသတ်ကတော့ပြန်များတော့မှာပဲ friend ကတော့ပြန်များတော့မှာပဲဒီအကောင့်လေးကိုမပြည့်စင်တာပါအဲတော်တော်လေးစိတ်မကောင်းဖြစ်တယ်ဘာဖြစ်လို့များဒီအကောင့်ကိုယူပြီးတော့ဖျက်ပြစ်စင်တာလည်းမသိဘူးလို့ကျွန်တော်တော့အခြားကတော့စိတ်ပြည့်စရာမရှိပါဘူးအာခါကြလေအဲ့လိုမျိုးဟိုကိုယ့်အကောင့်မှာတော့မရှိပါဘူးတချို့ပေးစင်မှာဆိုလို့ရှိရင်အဲများတော့အပြင်အဲ့လိုပြောဆိုနေကြတာလေးတွေ့ဒါနဲ့ကျွန်တော်အဲ့ပေးစင်ကိုဝင်ကုန်မကြည့်ဘူးကို personal account လေးပဲကြည့်ရဒါတော့မှတစ်ခါကျန်ဟိုပါလာတာပဲပါလာလဲကျွန်တော်ဘာမှမပြောဘူးဟိုပေါ့သူ့ဟို unfollow လုပ်ပလိုက်တယ်ဒါပဲကျွန်တော်ဘာမှမတုံ့ပြန်ဘူးဘာလို့ဆိုကျွန်တော်လူတိုင်းနဲ့လိုက်ပြီးရံမဖြစ်စင်ဘူးဗျာမျက်စိရှိမှလည်းမြင်တွေ့နေရတာလည်းမဟုတ်ဘူးအာယုံနောက်လို့လေအဲ့လိုလေကျွန်တော်လည်းထင်ပါတယ်မြင်တွေ့နေရရင်လည်းပြောရဲမှာမဟုတ်ပါဘူးကွယ်ရမလို့တဲ့ပုံထားနေကြတာပါပြောရဲရင်လည်းအဲ့လိုမျိုးပေါ့နော်ဒဲပြောကြပါလားလို့ဘာဖြစ်လို့များအဲ့လိုမျိုးတွေလုပ်နေတာလဲမသိဘူးတတိမရှိမှအရင်သိတာပါ